၅ချိန်မြောက်ကျက်တထောင်နဲ့အောင်မလီသိန်းစုဖွံ့ဖွဲ့ကိုဒီကနေ့ဇူလိုင်လ၁ရက်နေ့မှာရန်ကုန်မြို့မဟာဗန်နူလာလမ်းနဲ့38လမ်းတောင်မှာရှိတဲ့ပြည်တွင်းအခွန်များဌာနအောင်မလီသိန်းစုဌာနခွဲမှာပြုလုပ်ခဲ့တာပါ။ကျက်တထောင်နဲ့အောင်မလီထီရဲ့အမြင့်ဆုံးစုကျက်သိန်း1000ခွဲကိုတော့ထီလက်မှတ်နံပါတ်9981100ကစုခူးခဲ့ပြီးကျက်သိန်း1000စုကိုတော့ထီလက်မှတ်နံပါတ်ကာကြီးခါခွေ680984နဲ့ကျက်သိန်း9000စုကိုတော့ထီလက်မှတ်နံပါတ်ခါခွေ2458339ကအသီးသီးစခူးရရှိခဲ့တာဖြစ်ပါတယ်။အခုဖွင့်လှစ်လိုက်တဲ့9ချိန်မြောက်ကျက်တထောင်နဲ့အောင်မလီသိန်းစုဖွံ့ဖွဲ့အတွက်ကာကြီးအခရာမှာကာကြီးစလင်အခရာတီစုစုပေါင်းအခရာ40လုံးထီစာအုပ်3,232,820ရောင်းချပေးခဲ့ရမှာထီစာအုပ်3,330,040ရောင်းချခဲ့ရပြီးထီစာအုပ် 36,980 အုပ်ထီအဆောင်ရည်အနေနဲ့1.8တန်းကျော်ဟာရောင်းမကုန်ထီအဖြစ်ကျန်ရှိခဲ့တယ်လို့ပြည်တွင်းအခွန်များဦးစီးဌာနအောင်ပါလေသိန်းစုဌာနခွဲမှသတင်းထုတ်ပြန်ခဲ့ပြီးအဲ့ဒီရောင်းမကုန်ထီလက်မှတ်တွေထဲမှာပေါင်မဲနံပါတ်ပေါ်ထွက်လာပါကအခြားသိမ့်လျော်တဲ့စုမဲတွေကိုပြန်လည်ဖွင့်လှစ်ပေးမှာဖြစ်တယ်လို့သိရပါတယ်ဒါပြင်၅ချိန်မြောက်ဖြစ်ဖွင့်လှစ်တဲ့ကျက်တထောင်နဲ့အောင်မလီသိန်းစုဖွံ့ဖွဲ့မှာတမတ်ကာလာအတွင်းလာရောက်ထုတ်ယူခြင်းမရှိခဲ့တဲ့စုမဲတွေကိုနိုင်ငံတော်ပဏာအဖြစ်သိမ်းဆည်းငွေမှာကျက်သိန်း250အားဝေဝေဆဆစုမဲများဖြစ်တဲ့ကျက်3သိန်းစု၊ကျက်2သိန်းစု၊ကျက်1သိန်းစုနဲ့ကျက်10သိန်းစုတို့ကိုထပ်မံချင်းမြင့်ပေးခဲ့တယ်လို့သိရပါဗျ။